မင်္ဂလာပါခင်ဗျာ MCN သတင်းဌာနရဲ့တွေ့ဆုံမေးမြန်းခန်းအစီအစဉ်ကကြိုဆိုပါရစေဒီကနေ့မှာဆိုရင်တော့2018ခုနှစ်ကြားပြတ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ရွေးကောက်ပွဲကော်မရှင်ကတော့ဒါရှင်ပြန်ရမယ့်မဲဆန္ဒနယ်မြေနဲ့ဒါနေရက်တွေကိုအတိအကျထုတ်ပြန်လိုက်ပါတယ်ဒီအပေါ်မှာအတိုက်ခံပါတီတစ်ခုဖြစ်တဲ့ပြည်ခံပြိုးပါတီအနေနဲ့ကြားပြတ်မှာဝင်ရောက်ရှင်ပြိုင်မှာလားဆိုတာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားမှုတွေမြင့်တက်နေပါတယ်ဒီအကြောင်းနဲ့ပတ်သက်ပြီးတော့ပြည်ခံပြိုးပါတီကပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမြင့်ကိုတွေ့ဆုံမေးမြန်းတင်ဆက်တော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါဆရာ။ဆိုတော့ပထမဆုံးသိချင်တာကြတော့ဒါကျွန်တော်တို့ဒါလက်ရှိဒါ2018ကြာပြတ်ကလည်းဒါမကြာခင်လာတော့မယ့်အချိန်မှာဆရာတို့ဒါဟိုအစိုးရမဟုတ်တဲ့အတိုက်ခံပါတီအင်အားကြီးပါတီတစ်ခုဖြစ်တဲ့ဆရာတို့ပြည်ခံပြိုးပါတီကဝင်ပြိုင်မာလားမပြိုင်ဘူးလားဆိုတဲ့ပုံမှာစိတ်ဝင်စားမှုရှိနေပါတယ်ဒီပုံမှာဖြေကြပြီးပါတော့ကျွန်တော်တို့ပါတီနည်းရတော့ဒါအတိုက်ခံအင်အားကြီးပါတီတည်းအနေနဲ့တော့ရွေးကောက်ပွဲထဲမှာဝင်ရောက်ရှင်ပြိုင်မယ်ဆိုတဲ့မူဝါဒတော့ရှိပြီးသားဖြစ်ပါတယ်။သို့တော်လည်းပဲအခုလက်ရှိအခင်ချင်းပါနော်လက်ရှိအချိန်မှာတော့ဒါ2020ဒူရီကောက်ပွဲလေဒါတိတ်မလို့တော့တာရေနောက်တော့ကလက်ရှိကျွန်တော်တို့ဒီကော်မရှင်အစစ်စစ်ဖွဲ့စည်းမှုတွေနောက်က2019ကျပြည့်ရွေးကောက်ပွဲမှာကွန်ရှင်ဆုံးဖြတ်ခဲ့တဲ့အနေအထားတွေပုံမှန်လေကျွန်တော်တို့ကဟိုစိုးရိမ်စီရှိတယ်ဒါကြောင့်အခုကာလမှာတော့ဒီတကူ2018ကျပြည့်ရွေးကောက်ပွဲကိုဝင်ပြိုင်မယ်မပြိုင်ဘူးဆိုတာကိုတော့ကျွန်တော်တို့ကဟိုစဉ်းစားနေတော့မရှိသေးဘူးအဆုံးတော့မဆုံးဖြတ်ဘူးပေါ့လေစဉ်းစားတုံ့တက်နေတော့မရှိပါဘူးဟုတ်ကဲ့ပါဆရာဆိုတော့တက်ဆက်သေးမှာဆရာဒီဆရာတို့ပါတီအနေနဲ့ဒါလက်ရှိဒါဒီကောက်ပွဲကော်မရှင်မဟုတ်တာယုံကြည်မရှိလို့ဒါဝင်မပြိုင်တော့ဘူးဆိုတဲ့တည်င်းနေရတာထွက်ပေါ်နေတယ်။အဲ့ဒီပုံမှာဆရာနေနဲ့ပါတော့ပြန်ကျင်တယ်ဗျ။ဟိုလွန်ခဲ့တဲ့ဒီ2019ကျပြည့်ရွေးကောက်ပွဲပြီးတဲ့အချိန်မှာတော့ကျွန်တော်တို့ကိုယ်တိုင်ပဲဒါကျွန်တော်လည်းပြောဦးပါတယ်။ရွေးကောက်ပွဲကော်မရှင်ဖြစ်စဉ်တွေပေါ်မှာမူတည်မှာကျွန်တော်ယုံကြည်မရှိဘူး။ဒါကြောင့်ပြောခဲ့ဘူးလေ။ပြောခဲ့တဲ့တွေ့တဲ့ဒါရွေးကောက်ပွဲကော်မရှင်နဲ့ကျွန်တော်တွေ့ရောက်ပြီးတော့ဘာကြောင့်ယုံကြည်မရှိဘူးလဲဆိုတော့မေးမြန်းနေကြတယ်ကျွန်တော်တွေ့ရောက်ဖြေထားခဲ့ဘူးလေ။ဒီပုံမှာလည်းနှစ်ဖက်နားလည်မူရခဲ့တယ်။ကျွန်တော်လည်းအဲ့ဒီကပြောပါတယ်။ဟိုနောက်ရွေးကောက်ပွဲရှိပါသေးတယ်။ရွေးကောက်ပွဲကော်မရှင်ရဲ့ဆောင်ရွက်ချက်တွေပေါ်မှာကျွန်တော်တို့ကဒါဟိုတရားမျှတမှုရှိရှိဆောင်ကြည့်ပြောမှာကျွန်တော်တို့ဆုံးဖြတ်သွားမယ်ဆိုတာမျိုးလေးကျွန်တော်ပြောခဲ့ပြီ။ကျွန်တော်တို့ဆိုလိုချင်တာကတော့ဟိုကော်မရှင်အစဉ်အဆက်ပေါ့နော်ကော်မရှင်အစဉ်အဆက်လူကြီးတွေဟာနိုင်ငံသားတွေဖြစ်တဲ့အတွက်သူတို့မှလည်းမေးပြီးပိုင်ခွင့်ရှိပါတယ်။မေးပြီးတဲ့နေရာမှာမိမိပြည်ခံပြိုးပါတီကိုတိုက်ချင်လဲတိုက်မယ်။ NLD ပါတီကိုလည်းတိုက်ချင်တိုက်မယ်။ဒါကတော့နိုင်ငံသားတိုင်းရဲ့ right ဖြစ်တဲ့အတွက်မိမိဆန္ဒနဲ့ဆောင်ရွက်လို့ရတယ်။သို့တော်လည်းပဲကိုဒီတာဝန်ပေးအပ်ခြင်းခံရပြီလို့ကော်မရှင်မှာဖွင့်ဝင်ဥက္ကဋ္ဌတော်၎င်းဖွင့်ဝင်တော်၎င်းတာဝန်ပေးအပ်ခြင်းခံရဆိုရင်ဘာလို့ပြီးတယ်လဲဆိုတော့ကျွန်တော်တို့ကသူရဲ့ဂုဏ်သိက္ခာနဲ့ကုချင်းပြရဖို့အဲဒီပုဂ္ဂိုလ်ကြီးဟာဟလာဂုဏ်သိက္ခာရှိတယ်တမတ်တမတ်ကြတယ်တရားမျှတမှုရှိတယ်အဖြတ်တန်းလာတဲ့အတွေ့အကြုံတွေကအဖြတ်တန်းလာတဲ့တမန်ကြောင့်တွေကအတွေ့အကြုံရှိတဲ့ပုဂ္ဂိုလ်ကြီးဖြစ်တယ်ဟလာ justice ပေါ့တရားမျှတမှုကိုဥဆောင်ဖန်တီးပေးနိုင်မဲ့ပုဂ္ဂိုလ်ကြီးဖြစ်တယ်အဲဒါရွေးကောက်ပွဲလုပ်တဲ့နေ့အဲ့ဒါမဲရုံနဲ့ရောက်တော့တဲ့နေမှာတော့မိမိကြိုက်တဲ့ပါတီကိုပြီးသို့တော်လည်းပဲကိုယ်ကြီးကျက်တောင်းဝင်နေရတဲ့ဘာလို့တော့မိမိရဲ့ဂုဏ်သိက္ခာနဲ့တန်ဖိုးရင်းပြီးတော့မှဟဲ့လားမှန်ကန်မြတ်တာတဲ့နိုင်ငံသားတွေရဲ့ဆန္ဒအမှန်တိုင်းဖြစ်ပေါ်လာအောင်ရလက်ထွက်လာအောင်အကောင့်တွေတရားမျှတမှုကြီးကျက်အကောင့်တွေပေါ်ခဲ့တဲ့ပုံစံတွေဖြစ်တဲ့အတွက်တပည်သူလူထုကရွေးချယ်ပေးတဲ့အဖွဲ့တွေဟာဂုဏ်သိက္ခာကြီးမြတ်တဲ့ပုံစံများတရားမျှတမှုကိုလိုလားတဲ့ပုံစံများဒီလိုဆောင်မှန်မှန်ကန်ကန်ဆောင်ရွက်ပေးနိုင်မယ့်ပုံစံများလို့မိမိရဲ့ဂုဏ်သိက္ခာနဲ့ကိုကျင်တရားကိုယုံကြည်ပြီးတော့မှတည်တော်ဝင်တွေကိုအများယုံကြည်ပြီးပြောကြတာဖြစ်တဲ့အတွက်မင်းတို့ရောက်ရင်တော့ကြိုက်တဲ့လူကိုပေးပါကြိုက်တဲ့ပါတီကိုပေးပါသို့တော်လည်းပဲကျွန်တော်တို့ကဒီရွေးကောက်ပွဲကိုကြီးကျက်ဆောင်တဲ့နေရာမှာတော့ဘဲမလိုက်ပင်နဲ့ဘဲပါတီကိုမှဘန်လန်ပင်နဲ့မြတ်မြတ်တတနဲ့ကိုယ့်ရဲ့ဂုဏ်သိက္ခာနဲ့ကိုယ့်ရဲ့ဟလာအများပြည်သူလူထုရဲ့ယုံကြည်မှုကိုတံမိုးထားပြီးတော့မှဟလာဒီပြည်သူလူထုရဲ့ဇာတ်အမှန်တိုင်းကိုမြတ်မြတ်တတဆောင်ရွက်ပြီးကျွန်တော်တို့မျှော်လင့်တယ်ဟလာကိုယ့်ကိုယ်သိက္ခာနဲ့မလဲစေခြင်းပေါ့ဗျာဆိုတဲ့အခါကျတော့ဒီလိုမျိုးလေးကျွန်တော်တို့ကဟိုရွေးကောက်ပွဲကော်မရှင်လူကြီးများကိုကျွန်တော်ပန်ချန်းလိုတာပေါ့ဆိုတော့ကျွန်တော်တို့ကလည်းဘာကြောင့်ရွေးကောက်ပွဲကော်မရှင်အခုပြည်တော်စုရွေးကောက်ပွဲကော်မရှင်အကြီးအကဲများကိုဒါကျွန်တော်တို့ရဲ့မိဘအရွယ်လေးပါပဲကိုသိကကြီးမြတ်တဲ့ပုဂ္ဂိုလ်ကျွန်တော်လေးစားပြီးသားပါတို့တော့ကျွန်တော်တို့ကဒီအဲ2000 sorry ကျွန်တော်2019ကြာပြည့်ရွေးကောက်ပွဲမှာဖြစ်ခဲ့တဲ့ဖြစ်စဉ်ပေါ့နော်2015ဒီရွေးကောက်ပွဲမှာဖြစ်စဉ်အချို့ရှိပါတယ်ဒါတို့လည်းကျွန်တော်ရွေးကောက်ပွဲကော်မရှင်လူကြီးများကိုကျွန်တော်အသေးသေးဘာကြောင့်ကျွန်တော်တို့ပြောရတဲ့ဆိုတော့ရှင်းလင်းတင်ပြပြီးဖြစ်တယ်။ဆိုတော့ဒီလိုဖြစ်စဉ်တွေဖြစ်ခဲ့ဘူးလေ။ဒါ2019မှာလည်းတခါကြာပြည့်ရွေးကောက်ပွဲမှာကျွန်တော်တို့ကြာကိုယ်စားတဲ့နိုင်မီးမောင်ကိုပြည့်ပြည့်စုံစုံနိုင်မီးမောင်ကိုအဲ့ဒါဒီသူ့ရဲ့ကိုကြီးအကြီးကြီးတဲ့ pamphlet လေးမှာပုံနှိပ်ဆက်ကဏ္ဍပြောမှာထုတ်ဝေခွင့်နိုင်မလို့မထည့်ပြလိုက်ဘူး။အဲ့တခါတည်းပေါ်မှာပဲတရားမင်းတွေ့ကျင်ပါတယ်ဆိုတော့ပုံမှန်တက်ပြီးတော့မှထုတ်ကြဟိုဖေးပလိုက်တယ်ပေါ့နော်။ဒီလိုလေးအပေါ်မှာတော့ကျွန်တော်တန်တရားရှိတယ်။ဒါကြောင့်ကျွန်တော်စောင့်ကြည့်နေပါတယ်လို့ကျွန်တော်ကပြောခဲ့တယ်။တခါအခုဒီနောက်ပိုင်းမှာဘာလုပ်လာလဲဆိုတော့ဘာဖြစ်လာလဲဆိုတဲ့အခါကျတော့ရွေးကောက်ပွဲကော်မရှင်အစစ်အစစ်ကိုပြန်ဖွဲ့တယ်။ဒါမျိုးနဲ့အစစ်ပြန်ဖြစ်တဲ့အစစ်အစစ်ပြန်ဖွဲ့။ပြန်ဖွဲ့တဲ့အခါကျတော့ရွေးကောက်ပွဲကော်မရှင်ကိုဖွဲ့တဲ့နေရာမှာရွေးကောက်ပွဲကော်မရှင်ကိုဖွဲ့စည်းပေးရတဲ့
ဟိုဖူဂျမီရဲ့ပါတီနောက်ပါအဲ့လိုဖွဲ့စည်းရှိတယ်ပေါ့နော်ဒွေဥတို့ပါမဖွဲ့စည်းရဲ့ဖွဲ့စည်းရှိဆိုတော့အောက်ကနေရွေးချယ်ပြီးတော့ဖွဲ့စည်းလိုက်ပြီးတော့မှကော်မရှင်တင်လိုက်တယ်အမည်ရှင်းတဲ့တခါကော်မရှင်ရဲ့အတူပြုပြန်ချလာတဲ့နေရာလွဲနေတာရှိဆိုလိုချင်တာတချို့ဆိုလို့ရှိရင်ပုံနေနေပြော NLD အမကန်နေဖြစ်တချို့ဆို NLD ပါတီဝင်ဖြစ်ခဲ့တဲ့လူဖြစ်ဆိုတော့ဒါကိုကျွန်တော်တို့ကယုံကြည်လို့မရဒီပုံမှာတော့ကျွန်တော်တို့ကဒါဆိုရင်ဒီကရှိတယ်ရှိတဲ့ခါကျတော့ရွေးကောက်ပွဲကော်မရှင်ဖွဲ့စည်းမှုမှာတော့မှဒီလိုတွေဖြစ်နေတယ်ဆိုရင်ဒါမဲ့ရွေးကောက်ပွဲအထူးရွေးကောက်ပွဲတွေဒါပြရွေးကောက်ပွဲတွေတရားမျှတတဲ့ရွေးကောက်ပွဲဖြစ်မှာလားဟုတ်လားမိမိကိုခံထားတဲ့ပါတီအစိုးရရဲ့ဟလာလူလားချက်ကိုပဲအနေရယူပဲလုပ်ပြီးမှကော်မရှင်လားလို့ကျွန်တော်ကဒီလိုလေးတန်စီရဖြစ်တယ်လူချက်ကကြတော့ဟိုတလို့လေးရပဲပြီးခဲ့တဲ့ဂျပန်ရပဲလွတ်တော်မှာကျွန်တော်တို့ရှိရပြောပွဲပြည်သူ့တော်ကိုယ်စားလှယ်ပြောပွဲမဲဆန္ဒနဲ့ရဦးတောင်းရနေပြောမှာသူ့နေမြေမှာကော်မရှင်ဖွဲ့တယ်ဖွဲ့ပြီးတော့ရွေးကောက်ပွဲကော်မရှင်တင်ပြတယ်ပြန်ကြလာတဲ့အချိန်မှာသူတို့တင်ပြတဲ့လူတွေနဲ့လွှဲနေလွှဲနေတဲ့အပေါ်မှာဒါဟိုမေကူမေးတာပေါ့မေကူမေးတဲ့အချိန်မှာရွေးကောက်ပွဲကော်မရှင်ကလာဖြည့်တယ်လာဖြည့်တဲ့အချိန်မှာဟာလာဒါလူပုဂ္ဂိုလ်ထင်မြင်ယူဆချက်ပဲဖြစ်ပါတယ်ဆိုတဲ့ပုံစံမျိုးနဲ့ရှင်းပြဖြည့်တယ်ပေါ့နော်ဟိုတိကျတဲ့ပြတ်သားတဲ့ဖြည့်ချမ်းမှုမဟုတ်ဘူးဘာကြောင့်လဲမဟုတ်ဘူးပဲ ਨੇ ဆိုတော့ပြီးတော့လုပ်ပိုင်ခွင့်တွေကလုပ်တယ်ဆိုတဲ့ပုံစံမျိုးပြောတယ်အာဒီလိုမျိုးပြောတဲ့ဟာတွေကတော်တော်လေးကျွန်တော်တို့အတွက်ဟိုပြောရင်တော့စဉ်းစားချက်အများကြီးရှိတယ်ဒါကြောင့်ဟိုအပြည့်အဝယုံကြည်လို့မရသေးဘူးဒီလိုဖြစ်စဉ်တွေရှိနေသေးတဲ့အတွက်ကျွန်တော်တို့ပါတီကလည်းရွေးကောက်ပွဲဝင်သေးမဝင်သေးဟိုကျွန်တော်ကဒါဟိုကော်မရှင်ဘောမှာမူတည်တဲ့ဖြစ်ပေါ်နေတဲ့ကော်မရှင်နဲ့ပတ်သက်တဲ့အကြောင်းအရာကိုပူပြီးပို့မှလည်းဒါစဉ်းစားရအချက်လေတစ်ချက်ပါတော့ဗောလေခုနက2020ဒူရီယူကော်ပွဲနဲ့နှီးရလဲပါတာဗောတကယ်လို့ကျွန်တော်တို့အဲ့ဒါဝင်သိနေလို့ဆုံးဖြတ်တယ်ဘယ်လိုနေရာတွေဝင်မယ်ဆိုရင်ဆုံးဖြတ်တယ်ဆိုရင်လည်းကျွန်တော်တို့ကဒါမီဒီယာတွေကိုကျွန်တော်တို့ကအတိပေးထုတ်ပြန်တော့မှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဆိုတကယ်လို့ဒါဆရာတို့ဝင်ခဲ့မယ်ဆိုမဲဆန္ဒနဲ့ဟိုမှာယာကန်တော့အဖြစ်အဲဘလောက်လောက်ဝင်မယ်လို့ဒါဆရာတို့ဒါဟိုစဉ်းစားထားလဲဗျလက်တလို့ဒီလိုသတ်မှတ်ထားတော့မရှိပါဘူးဟုတ်ကဲ့ဒါဟိုလက်တလို့တော့မစဉ်းစားသေးဘူးเนาะဟုတ်ကဲ့ဟုတ်ဆိုစရာဒီကြားပြတ်အပါဝင်ပေါ့ဒါကြားပြတ်ရေကောက်ပွဲအပါဝင်ဒါအထွတ်ထွတ်ရေကောက်ပွဲကြီးတွေမှာအဲဆရာတို့အခုဒါဆရာတို့ပြည်ခံမျိုးပါတီတွေနဲ့တခြားမိတ်ဖက်ပါတီတွေအပြင်တခြားသောတိုင်းသားပါတီတွေနဲ့မာမိတ်ဖွဲ့ပြီးတော့ဒီကြားပြတ်ရေကောက်ပွဲတော့၎င်းဒါအထွတ်ထွတ်ရေကောက်ပွဲတော့၎င်းဝင်ရောက်ရှင်ပြန်ဖို့ရှိလာတယ်အခုကျွန်တော်တို့ဟိုပါတီတွေနဲ့ပူးပေါင်းပြီးတော့ကျင်ကျက်တွေထုံနေတာတွေရှိပါတယ်အခုတော့ကျွန်တော်မာမိတ်မဟုတ်ပါဘူးမာမိတ်ဖွဲ့တာမဟုတ်ကျွန်တော်မိတ်ဖက်ပါတီများပေါ့မိတ်ဖက်ပါတီများဆိုတာကပြောရင်တော့ရေကောက်ပွဲမှာအနိုင်ရသွားတဲ့ပါတီတွေကျင်တဲ့ပါတီအတိုက်ခံဖြစ်သွားတာဆိုတော့ကျွန်တော်တို့အတိုက်ခံပါတီတွေရဲ့ဒီဟိုပါတီတွေအားလုံးကလည်းနိုင်ငံတော်နဲ့နိုင်ငံသားအကျိုးပေါ့နိုင်ငံတော်နဲ့နိုင်ငံသားအကျိုးအတွက်ကိုအဲလုပ်ကြမယ်ဆိုတော့ဘုံကြီးမန်းကဘုံကြီးမန်းချက်ကပြတာဆိုတော့အခါကျတော့နိုင်ငံတော်အစိုးရအနေနဲ့လက်ရှိနိုင်ငံတော်အစိုးရအနေနဲ့တိုင်းပြည်ကိုတောင်းယူပြီးဆောင်ရွက်နေရမှာဟဲ့လားဟိုမူဝါဒတွေကောင်းတယ်ဒါလူကြီးချေမှုတွေမှန်ကန်တယ်တိုင်းပြည်ရဲ့စီးပွားရေးလုံခြုံရေးတရားဥပဒေစိုးမိုးရေးဒါတွေတိုးတက်လာတယ်ဆိုရင်ကျွန်တော်တို့ကအဲဝိုင်းကူရမှာပေါ့ဒါမှမဟုတ်အဲမူဝါဒတွေလွင်ပါတယ်လူရွေးချယ်မှုတွေလွင်ပါတယ်တိုင်းပြည်ရဲ့စီးပွားရေးကြတယ်တရားဥပဒေစိုးမိုးအားနည်းတယ်အချို့ကြအနာဆိုမှုနိုင်တဲ့အနေဒါမျိုးဖြစ်ပေါ်လာတယ်ဆိုရင်တော့နိုင်ငံရေးပါတီတွေအနေနဲ့ကတော့ဒါပြောကြမှာပဲဟိုထောက်ပြကြမှာပဲဝေဖန်ကြမှာပဲဆိုတဲ့အခါကျတော့ဒီလိုမျိုးဆောင်တဲ့နေရာမှာဒီဘုံကြီးမန်းချက်တူတဲ့နိုင်ငံရေးပါတီတွေကရင်မချင်းတူတဲ့နိုင်ငံရေးပါတီတွေကကျွန်တော်တို့ပူးပေါင်းပြီးတော့မှဒါအစိုးရကိုပြည်သူ့ဘဝေဖန်ထောက်ပြပြီးတော့ဆောင်ရွက်တဲ့သဘောပါဒါလူဆောင်ရွက်တဲ့အနေနဲ့ကျွန်တော်တို့မဟာမိတ်လုပ်ပြီးတော့မှအဲ့တော့ကျွန်တော်တို့ရွေးကောက်ပွဲမှာပူးပေါင်းဝင်ရောက်ရှင်ပြန်မယ်ဆိုတော့မျိုးမဟုတ်ပါဘူးရွေးကောက်ပွဲကြိုင်တော့မိမိပါတီမိမိစိတ်ကြိုက်ဝင်ရောက်ရှင်တိုက်သူဝင်ရောက်ရှင်ပြန်ရတယ်ကျွန်တော်တို့လည်းမာမေးဖွဲ့ရတာမဟုတ်ဘူးကျွန်တော်တို့ပါတီအနေနဲ့လည်းကျွန်တော်တို့ကကျွန်တော်တို့ပဲကျွန်တော်တို့ဒါမဲဆန္ဒနဲ့မှဝင်ရောက်ရှင်ပြန်တော့မှာဖြစ်ပါတယ်တိုင်းသားဒေသတွေမှာတော့တိုင်းသားပါတီရဲ့လူလားချက်ဘယ်လိုရှိမလဲတော့ကျွန်တော်တို့မသိဘူးပေါ့နော်ဒါတွေကတော့ဟိုပြီးမှပဲကျွန်တော်တို့ကစဉ်းစားပြောဆိုလို့ရမယ်အနေထားဖြစ်ပါတယ်လက်တလုံးမှာတော့ကျွန်တော်တို့ကတော့မိမိပါတီအနေနဲ့ပဲမိမိတို့ဝင်ရောက်ရှင်ပြန်တော့မှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဆိုတော့ဆရာတို့ပါတီနေနဲ့ဒါလက်ရှိအချိန်ဒီဒါပါတီဥက္ကဋ္ဌကိုယ်တိုင်ပြောတယ်2020မှာအဲတေချာပေါ့အနိုင်ရရှိရမယ်ဒါယုံကြည်မှုရှိရှိနဲ့ပြောနေတဲ့အပေါ်မှာတစ်ဖက်ကတော့ဒါအဲဒီတစ်ဖက်ဟိုအတိုက်ခံပါတီအပါအဝင်အဲဒီတခြားသောဒီနိုင်ငံရေးတုံ့တက်သူတွေကတော့ဒါဒီပုံမှာနည်းနည်းဝေဖန်ဘယ်လိုပြောမလဲထောက်ပြမှုတွေရှိနေပါတော့ဆိုတော့အဲ့ဒီပုံမှာဆရာတို့နေနဲ့ဘာကြောင့်မို့ဒါဥက္ကဋ္ဌကိုယ်တိုင်ကနိုင်ရမယ်ဆိုပြီးပြောတဲ့ပုံမှာဆရာတို့နေဆရာတို့ဘက်မှာဟိုပြင်ဆင်မှုအားကောင်းမှုတွေဘယ်လောက်ထိရှိနေလဲသိချင်ပါတယ်ဒီနိုင်ငံရေးပါတီတကူရဲ့အနိမ့်မရည်မှန်းချက်ကအနည်းဆုံးဆိုရွေးကောက်ပွဲတွေမှာအနိုင်ရရှိဖို့ပဲ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဟိုအနိုင်ရရှိမှလည်းနိုင်ငံတော်နဲ့နိုင်ငံသားရဲ့အကျိုးကျွန်တော်တို့ကစစ်စစ်ပိုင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 ်နိုင်နိုင်နဲ့ကျွန်တော်တို့ကိုင်ဟိုလာကျွန်တော်တို့ဆောင်ရွက်ပေးနိုင်မှာဖြစ်တယ်။ဆိုတော့ကျွန်တော်တို့အခုချိန်မှာဘာလို့ဥက္ကဋ္ဌကြီးကငါတို့နိုင်ငံကိုစူးစမ်းမယ်၊နိုင်ငံကိုနိုင်ရမယ်လို့ယုံကြည်ချက်ပြင်းပြထန်ထန်ရှိနေလေဆိုတဲ့အခါကျတော့ဒီနေ့တိုင်းပြည်ရဲ့အခြေအနေဟာဟလာတရားဥပဒေစိုးမိုးပိုင်မှာလည်းအားနည်းမှုတွေအများကြီးရှိလာတယ်။စီးပွားရေးနိုင်ငံစီးပွားရေးရတယ်။အလုံးသိတဲ့အတိုင်းပြည်သူတွေဆေးရကြတဲ့လာတယ်။နိုင်ငံတော်ရဲ့အချုပ်အခြာအာဏာနိုင်ငံပင်နိုင်ငံနယ်နိမိတ်ကလည်းပြပပြရရန်များပြီးတော့လာအခြေအနေမပြီးရင်ပိတ်ထွက်သွားနိုင်တဲ့အနေထိုင်မှုတွေဖြစ်တယ်။
ဆိုတဲ့ခါကျတော့နောက်တော့ကျွန်တော်တို့ရဲ့အဲ့ဒါအမျိုးကုံဇာတိကိုအမျိုးသားရဲ့လက္ခဏာတွေကလည်းဒါထိပါဆောက်ကမှုနဲ့ပြင်းပြမှုတွေဖြစ်လာတယ်ဆိုတဲ့ခါကျတော့ဒီ hari အားလုံးကိုပြန်ပြီးတော့မြင့်တင်ကောက်ွယ်ပေးနိုင်တဲ့ဟလာစနစ်တကျစုဖွဲ့လေ့ကျင့်ပြင်ဆင်ပြီးတော့တရားတောင်းနေတဲ့ပါတီကျွန်တော်တို့နိုင်ငံမှာလုံနေပါတယ်အဓိကတော့ကျွန်တော်တို့ပါတီကြီးအနေနဲ့ကျွန်တော်တို့ရှိတယ်ဒါကြောင့်ကျွန်တော်တို့ဒီအခြေအနေရဲ့ကိုပြန်လည်ပြီးတော့မှပြည်သူလူထုရဲ့လူမှုစီးပွားဘဝတွေကိုပြန်ပြီးတော့တိုးတက်အောင်လုပ်ဖို့ဟလာပြည်သူလူထုခေါင်းပြပြတရားဥပဒေစိုးမိုးမှုတွေကိုရှိအောင်ကြိုးစားပြီးတော့မှပြည်သူလူထုခေါင်းပြပြအိတ်နိုင်ဖို့ဒါကျွန်တော်တို့ရဲ့ပိုင်တဲ့နေနေမဆုံးရှုံးနိုင်ဖို့မဆုံးရှုံးစေဖို့ကျွန်တော်တို့နိုင်ငံသားတွေရဲ့အမျိုးကုံဇာတိကုံအမျိုးသားရေးဆိုင်လက္ခဏာတွေမပြောက်ပြစေဖို့နိုင်ငံသားတွေရဲ့မိမိယုံကြည်ရာကိုယ်ခွင့်မှုဘာသာဟိုအေးချမ်းစွာလွတ်လပ်စွာဟလာကိုယ်ခွင့်ဆောင်ရွက်ပေးနိုင်ဖို့ဒါလေးအားလုံးကိုဥတရားဥပဒေစိုးမိုးမှုရှိစွာဖန်တီးပေါ်ဆောင်ပေးနိုင်ဖို့အတွက်ကျွန်တော်တို့ကြိုးစားရမယ်ကျွန်တော်တို့ပြင်ဆင်ရမယ်ဒီလိုလုပ်နိုင်ဖို့ကကျွန်တော်တို့ပါတီအစိုးရဖြစ်မှရတယ်ဒါကျွန်တော်တို့ပါတီအစိုးရဖြစ်လို့ခြင်းသည်အာဏာရကြည်လို့မဟုတ်အာနာယူနေလို့မဟုတ်အာနာလိုချင်လို့မဟုတ်အာနာရမှဒီနေ့ကြာစင်းနေတဲ့ဖက်ဖက်ကယူယူနေတဲ့တိုင်းပြည်ကိုပြန်လည်ပြီးတော့ကာကွယ်ဆောင်ရှောက်ပေးနိုင်မှာဖြစ်လို့ကျွန်တော်တို့ကြိုးစားမယ်ဒီလိုမျိုးကြိုးစားဖို့အတွက်ကိုလည်းကျွန်တော်တို့ကပြင်းပြင်းထန်ထန်ယုံကြည်ချက်ကျွန်တော်တို့နိုင်ရမယ်ဆိုတော့ပြင်းပြင်းထန်ထန်ယုံကြည်ချက်လည်းကျွန်တော်တို့မှာရှိတယ်ဒါဥက္ကဋ္ဌကြီးရဲ့ယုံကြည်ချက်တွေမဟုတ်ဒါနိုင်ငံရေးကျွန်တော်တို့ပါတီမှာရှိတဲ့ပါတီဝင်အားလုံးရဲ့ဒါယုံကြည်ချက်ပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အထူးထူးရေကောက်ဝင်မှာကျွန်တော်တို့ပါတီနိုင်အောင်ကြိုးစားမယ်နိုင်ရမယ်လို့လည်းယုံကြည်တယ်ဒီလိုယုံကြည်ပြီးရင်လေဒီနေ့နိုင်ငံတော်နဲ့နိုင်ငံသားရဲ့အကျိုးကိုဆန်းဆန်းတမန်ဆောင်ရွက်ပေးဖို့အတွက်ကျွန်တော်တို့စုဖွဲ့ပြင်ဆင်ပြင်ကျင်းထားတဲ့လူပဲကျွန်တော်တင်ပြလိုပါတယ်။ဟုတ်ကဲ့ပါ။ဆိုတော့ဒီကြားပြေကောက်ပွဲအပေါ်ဝင်တာထိုးထိုးရေကောက်ပွဲတွေမှာဝင်ပြိုင်မဲ့တာအင်အားကြီးပါတီတခုဖြစ်တယ်။ဒါပြည်ကံဖြိုးပါတီအဲမှာဒါကြီးမားတဲ့ပြောင်းလဲမှုတွေဒါလုပ်နေတယ်လုပ်ခဲ့တယ်ဆိုပြီးတော့ဒါကျွန်တော်ဒါပါတီရဲ့ဂျီတန်ပေါ့နော်ဒါဂျီတန်ပုံကိုယ်ကပြောဆိုနေအဲ့ဒီပုံမှာဒါပြည်သူကလည်းသိကျင်နေတယ်ဘလို့အပိုင်းတွေကိုဒါအဲပြုပြင်ပြောင်းလဲခဲ့တာလေဒီပြုပြင်ပြောင်းလဲမှုကဒါလာမယ့်ရွေးကောက်ပွဲတွေကဘလောက်အထောက်အကူပြုမှာလဲဆိုတာသိကျင်ပါတယ်ပြောပြပါဦး။ကျွန်တော်တို့ပါတီကမှန်ပါတယ်ကျွန်တော်တို့ရင်တက်မလို့ဆိုတဲ့ထက်ကဟိုစတင်ပြီးတော့မှတတိယပေါ်ပေါ်လာတဲ့ပါတီဖြစ်တယ်အတင်းမောင်နေပေါ့နော်ပြောင်းလဲပြောင်းဖြစ်ရတဲ့ပါတီဖြစ်တယ်။ဟိုကျွန်တော်တို့နေစင်းတော့ကလည်းဒါအရင်တက်မလို့အကြီးကြီးတွေနဲ့ဒီနေ့နေ့မှာပေါ်လာပြီးတဲ့အချိန်မှာကျွန်တော်တို့ဟိုပြောကြားမှုတာတွေရှိပါတယ်။နိုင်ငံတော်မှာကျွန်တော်တို့နိုင်ငံမှာပေါ့နော်ကျွန်တော်မြန်မာနိုင်ငံရဲ့တမိုင်းကြောင်းမှာနိုင်ငံမှာအခက်အခဲအကျက်တွေဒီပြပကျူးကျော်ဝင်ရောက်ဆက်ဆံမှုတွေတော့ပေါ်လာတိုင်းမှာနိုင်ငံရေးအကျက်တွေပေါ်လာတိုင်းမှာတိုင်းပြည်ကိုတာဝန်ယူကောင်းဝင်ဆောင်ကြောင်းနိုင်ဖို့အတွက်ကစနစ်တကျလေ့ကျင့်ပြင်ဆင်လာတာဆိုလို့တက်မလို့ပဲရှိတဲ့အတွက်နိုင်ငံရဲ့အခင်ချင်းအကြက်တွေဖြစ်ပေါ်လာတိုင်းမှာစုမှုတွေဖြစ်လာတိုင်းမှာတက်ကပဲတိုင်းမျိုးဝင်ထိနေရတယ်။အဲ့လိုတက်ကတိုင်းမျိုးဝင်ပြီးထိပြီဆိုတော့နိုင်ငံတကာမျက်နှာစာမှာကြတော့ဒါတက်စစ်ဆိုတာတက်မလို့ဆိုတာဆိုပုံစံမျိုးနဲ့ဟလာ PR တွေပြင်းချင်ခံရတယ်။နောက်ကတက်မလို့ဆိုတာဖြစ်တဲ့အတွက်ဒါဖွံ့ဖြိုးရေးထက်ဟိုတိုင်းမျိုးဖွံ့ဖြိုးတိုးတက်ရေးထက်တရားဥပဒေစိုးမိုးနဲ့လုံခြုံရေးပိုင်းကိုဦးစားပေးရတာဖြစ်တဲ့အတွက်တိုင်းမျိုးကဖွံ့ဖြိုးတိုးတက်မှုဖွံ့ဖြိုးဘူး။ဟလာဟိုတိုးတက်မှုတိုင်းနာတစ်ခုတော့ဒါထိခိုက်မှုတွေရှိတယ်။တော့နိုင်ငံတကာရဲ့ဆက်ဆံမှုကလည်းခုနလိုပြည်ရတွေရှိတဲ့အတွက်ဝိုင်းဝန်းမကူညီကြတော့တဲ့အတွက်ဒါခုနလိုစီးပွားရေးပိတ်ဆို့တော့လုပ်လာတဲ့အတွက်တိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်ဆောင်တဲ့နေရာမှာအရေးဆုံးကံရောနော်။ဒါကြောင့်နောက်ချိန်ဒီလိုတိုင်းပြည်မှာ88လို့အခင်ချင်းမျိုးပေါ့။တခြားဟလာကျွန်တော်တို့နိုင်ငံတကာနဲ့ပတ်သက်ပြီးတော့ဖြစ်လာမဲ့ဟိုစုမှုမှုတွေပြည်ရပြမှုတွေအကြက်တဲတွေဖြစ်လာလို့ရှင်စစ်တပ်ကအာဏာသိမ်းတာမျိုးကြီးပဲမဟုတ်ဘဲနဲ့တိုင်းပြည်တော်ဝင်ယူနိုင်တဲ့နိုင်ငံရေးအင်အားတောင်းတင်းနဲ့စနစ်တကျစုဖွဲ့ပြင်ဆင်ထားတဲ့နိုင်ငံရေးအင်အားစုလိုတယ်။အဒီနိုင်ငံရေးအင်အားစုတွေထဲမှာဘုရားလူပညာရှင်တွေလည်းပါမယ်၊ရဲသားတွေလည်းပါမယ်၊အတက်မလို့အငြိမ်းစားတွေလည်းပါမယ်၊စီးပွားလုပ်ငန်းရှင်တွေလည်းပါမယ်ပေါ့။မိမိနိုင်ငံကိုချိမျက်နိုးတဲ့အမျိုးသားရေးနိုင်ငံတော်နဲ့နိုင်ငံသားအကျိုးဆောင်ရွက်လိုတဲ့မိသည့်အလွန်မျိုးစုံမျိုးစုံပေါင်းနိုင်တဲ့နိုင်ငံရေးအင်အားစုကြီးတည်းရတော့လိုတယ်။ဒါ ው လည်းအခုတည်းတို့တည်တည်မရမယ်ဆိုတဲ့ပုံစံမျိုးနဲ့ကိုလူခရတို့ပေါ့လူငယ်အများစုပါဝင်တဲ့ဒီကံမျိုးအသင်းကိုကိုယ်စားတော်မှာစာပြီးတည်တည်ပြီးဖွဲ့တာပေါ့။ဆိုတော့အဲ့ဒီကလေးကဒီလူငယ်တွေကိုပါလေ့ကျင့်ပေးတယ်လို့ပြောလို့ရှိရင်တိုင်းပြည်ကိုဘယ်လိုတည်ဆောက်လဲနိုင်ငံတကာနဲ့ဘယ်လိုဆက်ဆံရလဲဒါခေါင်းဆောင်တွေလူငယ်ခေါင်းဆောင်တွေမှာရှင်းတဲ့ကိုကြီးကိုသူတွေဘယ်လိုရှိတယ်လူငယ်တွေကဘယ်လိုဘာသာရေးတွေကိုလေ့လာစီပူရမယ်ဆိုတဲ့ပုံစံမျိုးနဲ့ဟိုတင်တန်းပေါင်းများစွာပေါ့နော်တင်တန်းပေါင်း19မျိုးတော့ကိုဘာသာရေးပေါင်းများစွာအုပ်ချုပ်မှုစီမံခန့်ခွဲမှုအဲ့ဒါခေါင်းဆောင်မှုနိုင်ငံတကာဆက်ဆံရေးမြန်မာနိုင်ငံအရေးမြန်မာနိုင်ငံရဲ့ပထဝီနိုင်ငံရဲ့အမျိုးစုံပဲနောက်တော့ဒူဒူကြီးတွေမှာရှင်းတဲ့အလကုနာလို့စစ်တင်တဲ့ဗညာရီအစစီကံတကြတေးဝနိုင်မှုတွေလက်နေငယ်လို့လက်နေမယ်လို့ဈေးပြတယ်အများကြီးပဲကျွန်တော်ဟိုဒီလူငယ်တွေဝဲ train လုပ်ခဲ့တယ်အဲ့ဒီလုပ်ခဲ့တဲ့လူကောင်းလူတွေလည်းမနေဘူးဒီအသိန်းပေါ်ကလေးလေ့ကျင့်ပေးခဲ့တယ်နောက်တစ်ချိန်ကျွန်တော်တို့ဒီ
2010သူရေကောက်ပေါ်ကျတော့အသင်းဘောနေကောမှာဒီလိုလူငယ်လေ့ကျင့်ပြတဲ့လူငယ်တွေနဲ့တက်မလို့အတွေ့အကြုံရှိတဲ့ပုံစံတွေနဲ့ရခင်အစိုးရအတွေ့အကြုံရှိခဲ့တဲ့ပုံစံတွေနဲ့ပူးပေါင်းပြီးတော့မှဒါအစိုးရတမန်ကြီးဦးသိန်းစီအစိုးရဖွဲ့ပြီးတော့တိုင်းပြည်ကိုတာဝန်ယူခဲ့တယ်။သို့တော်လည်းပဲအစိုးရလုပ်ခဲ့တာဖြစ်တဲ့အတွက်တော့အားနည်းချက်အားသာချက်ကတော့အစိုးရတိုင်းမှာလည်းရှိပါတယ်လူတိုင်းမှာလည်းရှိပါတယ်။ဒါပေမဲ့ reset ကိုကြည့်ရင်တိုင်းပြည်ရဲ့စီးပွားရေးအတိုင်းအတာတစ်ခုတိုးတက်ခဲ့တယ်။ဘုံလူတိုးတက်မှုတွေကိုအတိုင်းအတာတစ်ခုကျွန်တော်တို့ဦးသိန်းစီဆိုတဲ့တည်းမှာလုပ်ပြနေခဲ့တယ်။ဟိုလူသားတွေဖြစ်တဲ့အတွက်မားတဲ့လူရှိမယ်မန်းတဲ့လူရှိမယ်။လူရက်တွေအဲ့လိုရည်ဒီပုံမှာလည်းမားတယ်လို့ရှိမယ်မင်းလို့ရှိမယ်ဆိုတော့ကဒီလိုအချင်းဒီပုံမှာကျွန်တော်တို့ဖြတ်တန်းခဲ့တဲ့တမိုင်းကြောင်းဒီပုံမှာမူတည်ပြီးတော့မှဒီကနေ့2016ပါတီညီလာခံကျင်းပတဲ့အချိန်မှာအဲ့ဒါကျွန်တော်တို့ပြုပြင်ပြောင်းလဲရမယ့်ဘာတွေကိုရေးဝုန်းဝုန်းနဲ့ကျွန်တော်တို့ပြုပြင်ပြောင်းလဲပြီးတော့မှဒီနေ့ဥဒန်ဒီဥက္ကဋ္ဌဥဒန်ဒီဥဆောင်တဲ့အလုံးစုံဆောင်ဖွဲ့အသစ်ကိုဒါဒီထဲမှာရခေအစိုးရလက်ထက်ကအထူးကြောင့်ရှိတဲ့ခေါင်းဆောင်တွေပါတယ်အချို့ပါတယ်နောက်တက်မလို့ကနေပြီးတော့မှအထူးကြောင့်ရှိတဲ့အဲ့ဒါလူကြီးကြီးရှိတဲ့ခေါင်းဆောင်ချုပ်ပါတယ်။နောက်ရဲသားလက်ပြခံမျိုးရဲသားတွေကအဲတချို့စီးပွားရေးလုပ်ငန်းရှင်တွေကလူကြီးကြီးရှိပြီးတော့မှတိုင်းပြည်အတွက်ပေးဆက်လုပ်နိုင်မဲ့ပုံစံတွေဒီလိုအင်အားစုတွေအကုန်လုံးစုပေါင်းပြီးတော့မှဒီနေ့ဒီခံမျိုးလုပ်ငန်းတော်ပရောဂျက်ကိုပြင်ဆင်ထားတယ်။ဒါပေမဲ့ကျန်တဲ့အရင်ရခိုင်လူကြီးတွေကဒီနေ့ပါတီမှာဝင်ရောက်ဆက်ဖက်မှုပါဝင်မှုလုံးဝမရှိဘူး။ပါတီကိုဘေးရနေပဲပါတီဝင်နေအဖြစ်ဒါဝင်ရင်ပေးတဲ့အနေထားဒီနေ့ဦးတန်းဒီဦးဆောင်တဲ့အုတ်ထိုင်ဦးတန်းဒီဦးဆောင်တဲ့ဒီခံမျိုးပါတီကဦးတန်းဒီရဲ့ဦးဆောင်မှုအောက်မှာဒါကျွန်တော်တို့အားလုံးတက်ညီလက်ညီနဲ့ကဲစနစ်တကျပြုပြင်ပြောင်းလဲစုဖွဲ့ပြီးတော့မှဒီနေ့ပြည်သူလူထုကတိုင်းပြည်အတွက်တာဝန်ပေးရင်ဒီနေ့တိုင်းပြည်ကိုတည်တည်ငြိမ်ငြိမ်အေးအေးချမ်းချမ်းနဲ့ပြည်သူလူထုရဲ့စီးပွားပေါ်ကိုမျိုးတိုးတက်ဖို့တိုင်းပြည်တည်ငြိမ်အေးချမ်းလုံခြုံဖို့အတွက်ကိုလုံနိုင်ဖို့အတွက်ကျွန်တော်တို့စနစ်တကျစုဖွဲ့ပြင်ဆင်ထားပြီးဖြစ်တယ်။အဲဒီလိုအခုလက်ရှိစုဖွဲ့ပြင်ဆင်ထားပြီးဖြစ်သလို generation by generation ပေါ့လူသက်တစ်ဆက်ပြီးတစ်ဆက်လက်စင်ကန်ဆောင်ရွက်တော်နိုင်အောင်လေကျွန်တော်တို့ကဒါစနစ်တကျဒီကျင့်ပြစင်တာလေအခုမကြခင်မှာလေကျွန်တော်တို့ဒါလူငယ်ညီလာခံကျင်းပဖို့ရှိတဲ့ဒီကျပိုင်းမှာပဲဒါဒီကျပိုင်းမှာလေကျွန်တော်တို့လူငယ်တွေကိုစုဖွဲ့လေ့ကျင့်ပြီးတော့ဒါတာဝန်တွေပေးရတော့ဖို့ရှိပါဆိုတော့ပြောရင်တော့ပြည်ခိုင်မှုပါတီကအမားတွေကိုအဲ့ဒါအစိုးရဖွဲ့လို့တကယ်တော့အမားရှိမယ်အမန်ရှိမယ်ဒီတွေကကောင်းတာတွေကိုကျွန်တော်တို့ကအခြေပြုပြီးတော့မှအဲ့ဒါအမားတွေကိုပြုပြင်ပြီးတော့မှဒီနေ့ပြည်သူအတွက်ပေးဆက်ဖို့အစင်းစစ်ဖြစ်အောင်ကိုကျွန်တော်တို့ဒါဆောင်ရွက်ထားတယ်ကျွန်တော်တို့ဒါတကယ်ကိုတိုင်းပြည်နယ်လူမျိုးတွေလုပ်ပေးနိုင်တဲ့အင်အားတောင့်တင်းတဲ့တိုင်းရင်းသားအားလုံးပါဝင်တဲ့ဟလာပြည်ထောင်စုပါတီအဖြစ်ကျွန်တော်တို့ဒါတမန်ဥက္ကဋ္ဌဦးသက်ရဲ့ဦးဆောင်မှုအောက်မှာတက်ညီလက်ညီနဲ့ဒါလှုပ်ရှားဆောင်ရွက်နေတာအားလုံးနဲ့တွေ့ပဲဖြစ်နေမယ်ဒီနေ့လှုပ်ဆောင်ချက်တွေကိုလည်းပြည်သူလူထုကဒါသဘောကျတဲ့အတွက်ဒီနေ့ဟလာကျွန်တော်တို့ပါတီကိုလည်းပါတီဝင်တွေအဖွဲ့ဝဲနေစဉ်နဲ့အမြောက်ဝင်ရောက်နေတာကိုလည်းဒါမီဒီယာတွေမှာတွေ့မြင်ရပါလိမ့်မယ်ဟုတ်ကဲ့ပါဆရာဆိုတော့ဆရာတို့ဒီ2000ပေါ့နော်ဒါ2015တော့ဒါဝင်ပြန်ခဲ့တော့ငါဆရာတို့ဒီပါတီနေနဲ့ဆောက်ပါတီနေတာအမျိုးသားရေးဘာသာရေးတွေကိုနဲ့ဒါဟိုဒါဝင်ပြန်ခဲ့တယ်ဆိုတခြားသောနိုင်ငံသမားတွေကဝေဖန်မှုတွေရှိခဲ့တယ်ပေါ့ဆိုတော့အခုလာမယ့်ဂျာပြတ်နဲ့ဒါအထူးရေကောက်ပွဲတွေမှာဆိုဆရာတို့ရဲ့ပါတီရဲ့အဓိကဟိုတိုင်းပြည်အပေါ်ဟိုဆောင်ရွက်ပေးမယ့်အကြောင်းအရာတွေကအဲဘာတွေဖြစ်နေမလဲဘာတွေနဲ့ဆရာတို့အဲတိုင်းပြည်ပေါ်လှုပ်ဆောင်သွားဖို့ရှိတယ်ဗျဟိုတချို့တွေကကျတော့ဒါပုံဖြတ်တဲ့သဘောမျိုးပေါ့နော်အစိုးရရောက်တဲ့ဘာညာတချို့ကျွန်တော်တို့လာပြီးတော့တစိမ့်ကတ်တာကြီးတယ်ကျွန်တော်ကမေးချင်တာမိမိနိုင်ငံကိုမချစ်တဲ့နိုင်ငံသားမိမိအမျိုးကိုမချစ်တဲ့လူမျိုးမိမိကိုယ်ကိုရဘာသာကိုယုံကြည်နှစ်သက်တဲ့ဘာသာဝင်မျိုးဘယ်မှာရှိလို့လဲကျွန်တော်ပြောတာကိုယ်နိုင်ငံကိုယ်လူမျိုးကိုယ်အမျိုးကိုမှကိုယ်မချစ်ကျွန်တော်တို့ဘယ်သူတွေကလာချစ်မှာလဲဒီနိုင်ငံကိုကျွန်တော်တို့နိုင်ငံသားတွေမှမချစ်ဒီမြန်မာနိုင်ငံအတွင်းမှာရှိနေတဲ့တိုင်းရင်းသား135မျိုးသောတိုင်းရင်းသားတွေကိုကျွန်တော်တို့မှမချစ်ကျွန်တော်တို့ကိုယ်ဝယ်ယုံကြည်ရဒေလီထုံနဲ့နေဘာသာတရားတွေကိုကျွန်တော်တို့မှတန်ဖိုးမထားရင်ဘယ်သူတွေကလာတန်ဖိုးထားမှာလဲ။ဒါဒီညမှာကျွန်တော်တို့ကဒီမိုကရေစီတိုင်းပြည်စနစ်ကိုကျင့်သုံးနေတဲ့နိုင်ငံဖြစ်တယ်။အခြေခံဥပဒေမှာလည်းကျွန်တော်တို့နိုင်ငံသားဖြစ်ဖို့ပဲလို့ကျွန်တော်တို့နိုင်ငံသားဖြစ်လို့ရှိရင်မိမိယုံကြည်ကိုယ်ကိုယ်ရဘာသာကိုလွတ်လပ်စွာအေးချမ်းစွာစိတ်အေးချမ်းသာစွာကိုယ်ကိုယ်နိုင်ဖို့အတွက်ကျွန်တော်တို့အာမခံနေတာဖြစ်တယ်။သို့တော့လာဗုဒ္ဓဘာသာကလူအများစု80%ခန့်လူတော့အဲ့ဒါဟုတ်ကဲ့နိုင်ငံသားများဒီဗုဒ္ဓဘာသာဖြစ်တဲ့အတွက်ဟလာဒီဗုဒ္ဓဘာသာကတော့ဂေါတုဘုဒ္ဓတာနဲ့ထူးခြားတဲ့ဘာသာဖြစ်တယ်ဒီဟာကိုတော့ကျွန်တော်တို့ highlight လုပ်ထားတာဒီလိုရှိတယ်သို့တော်လည်းပဲကျန်တဲ့ဘာသာဝင်တွေအပေါ်မှာလည်းဒန်းနူညီမျှတဲ့လွတ်လပ်စွာကိုယ်ကိုယ်ခွင့်နဲ့အေးချမ်းစွာဆောင်ရွက်ခွင့်ကျွန်တော်တို့အခြေခံဥပဒေမှာပေးပြီးသားဖြစ်တယ်အဓိကကကျွန်တော်တို့နိုင်ငံသားဖြစ်ဖို့ပဲလို့နိုင်ငံသားဖြစ်ရင်နိုင်ငံသားတယောက်ရဲ့ right အပြည့်ဝရမယ်ဒန်းနူရဒါကိုကျွန်တော်တို့နားလည်ဖို့လို့ဆိုတော့ကျွန်တော်တို့ကကျွန်တော်တို့ဒီခံမျိုးပါတီကအများစုကကျွန်တော်တို့ပါတီဝင်ထဲမှာခရစ်ယာန်ဘာသာဝင်တွေရှိတယ်၊ဟိန္ဒူဘာသာဝင်တွေရှိတယ်၊မွတ်စလင်ဘာသာဝင်တွေရှိတယ်။ဒါပေမဲ့အနည်းစုဖြစ်တယ်။အများစုကဗုဒ္ဓဘာသာဖြစ်တယ်။ဒါကြောင့်ဟိုအမျိုးအချစ်တယ်ဘာကိုအမျိုးဟလာပ
ဘာသာသာသနာကိုချစ်တယ်ဆိုတာအများစုဖြစ်တဲ့အတွက်တော့ဒီအတန်လေးတွေထွက်တာသို့တော်လည်းပဲကျွန်တော်တို့ကအဆုံးရောက်မဟုတ်ဘူးနိုင်ငံသားအလုံးအကျိုးကိုပေါ်ဆောင်ပေးမယ်တိုင်းသားအလုံးအကျိုးကိုပေါ်ဆောင်ပေးမယ်ပြည်တော်စုပြည်ထောင်စုပါတီဖြစ်တယ်ပြည်သူပြည်သူအလုံးအတွက်အကျိုးဆောင်ပေးမယ်ပြည်ထောင်စုပါတီဖြစ်တယ်လို့ကျွန်တော်တို့ကဟိုဒီလိုပဲပြောချင်တယ်သို့တော်လည်းပဲခုနကလိုဆိုဆဲမှုတွေတော့ကျွန်တော်ကလက်မခံဘူးဒါတွေကပုံဖြတ်တဲ့သဘောပဲဖြစ်တယ်ဟုတ်လားကိုယ်နိုင်ငံကိုယ်လူမျိုးမှမကောက်ဝင်မချစ်ဘလို့မှမဖြစ်နိုင်ဘူးလေ။ဒါကြောင့်ကျွန်တော်တို့ပါတီနည်းတော့ဒီမူဝါဒအတိုင်းပဲဆက်လက်ပြီးတော့ဟိုသွားမယ်။ကျွန်တော်တို့ဒီအစွမ်းရောက်တည်းမဟုတ်ဘူး။နောက်တစ်ခုကကျွန်တော်တို့တချို့ပြောဘူးလေ။ညမျိုးချစ်ဟိုအဖွဲ့စည်းတွေနဲ့ဟိုအပေါင်းတွေတို့အားပြည့်တယ်ဆို။ဟာကျွန်တော်တို့ကကျွန်တော်တို့အမျိုးကျွန်တော်တို့မချစ်လို့ဘယ်သူချစ်မှာလဲ။ဟုတ်လား။ဒီနေ့ဖြစ်နေတဲ့ဟလာခုနလိုပေါ့ဟိုမျိုးချစ်ကျွန်တော်တို့အဖွဲ့စည်းတွေရှိလို့ပြောတယ်။နောက်ဘာသာရေးနဲ့ပတ်သက်ပြီးတော့မှစိုးရင်ပုံပန်ပြီးတော့လှုပ်ရှားနေတဲ့အဖွဲ့တွေရှိတယ်။ဆိုတော့သူတို့တွေကနိုင်ငံရေးပါတီတွေမဟုတ်ဘူး။သူတို့ကနိုင်ငံရေးလုပ်နေတာမဟုတ်ဘူး။သူတို့ကဒီနေ့တိုင်းပြည်မှာဖြစ်ပေါ်နေတဲ့အခက်အခဲအခင်းကြီးတွေပေါ်မူတည်တော့မှသူတို့ကုကွယ်ရာယုံကြည်ရာဘာသာတွေဆွေးမှုတွေရှိလာတယ်။အဲ့ဒါသူတို့နိုင်ငံအတွက်သူတို့လူမျိုးတွေအတွက်သူတို့မှဆွေးနွေးတည်တည်ဖြစ်လာတယ်။အဲ့ဒီဆွေးနွေးတည်ဖြစ်လာတဲ့အချိန်မှာသူတို့နိုင်ငံရေးသမားတွေမဟုတ်တဲ့အတွက်သူတို့ဘယ်ပါတီကိုအားကိုးရမလဲဆိုပြီးတော့မှသူတို့ရှာကြည့်တဲ့အချိန်မှာသူတို့ယုံကြည်တဲ့ပါတီသူတို့အားကိုးတဲ့ပါတီဖြစ်တဲ့ကျွန်တော်တို့ပါတီကိုသူတို့ကဟလာအာဘိလာရာဟာကျွန်တော်ကအမျိုးသားရေးဆွေးနွေးအောင်လုပ်နေတာမဟုတ်ဘူး။သူတို့အဖွဲ့အစည်းတွေယုံကြည်တဲ့ပါတီကိုသူတို့အားကိုးတာပဲသူတို့ပူးပေါင်းတာပဲဟာတချင်းတစ်ခါတော့ကလည်းသူတို့ NLD ပါတီကိုမပေးခဲ့ခြင်းပေးခဲ့မှာပဲအားကိုးပြီးရင်အားကိုးပြီးမှာပဲသို့တော့ဒီနေ့ဒီအချိန်မှာကျွန်တော်တို့ပါတီကိုဟလာဒီနိုင်ငံအတွက်တကယ်ကိုသူတို့ယုံကြည်ကိုကိုရအတွက်ကာကွယ်စောင့်ရှောက်ပေးနိုင်မယ်လို့ယုံကြည်လို့သူတို့ယုံကြည်ပြီးတော့ကျွန်တော်တို့ဟလာအားပေးတဲ့အပေါ်မှာဟာကျွန်တော်တို့ခုနလိုဟိုအမျိုးသားရေးဘာညာလို့ဆွဆွဲရတယ်ရှိတယ်ကျွန်တော်တို့ကလုံးဝလက်မခံဘူးပယ်ချတယ်အဲဒီလိုမျိုးကိုယ်နိုင်ငံကိုယ်လူမျိုးချစ်လို့အစိုးရောက်တယ်ဆိုလေရောက်တယ်ပေါ့ကွာပေးတတ်နိုင်ဘူးဟုတ်ကဲ့ပါဆက်ခံပါဟုတ်ကဲ့ဆိုတော့နောက်ဆုံးအနေနဲ့ဆရာဒီဆရုဒါအရင်အစိုးရဖွဲ့ပူးခဲ့တယ်ဖွဲ့ခဲ့တယ်ဒါအစိုးရလည်းလုပ်ခဲ့တယ်ငါနဲ့ဆိုတော့ဒါလက်ရှိချိန်မှာတော့အတိုက်ခံဖြစ်နေတယ်ဆိုတော့ဆရုဒါအတိုက်ခံဘဝနေပြီးတော့ဒါအစိုးရပြန်ဖွဲ့ခြင်းနဲ့အဓိကရည်ရွယ်ချက်ရှိရင်ပြောပြပြဘာကြောင့်အစိုးရပြန်ဖွဲ့ခြင်းရတယ်ဒီနိုင်ငံနဲ့အမိမြန်မာနိုင်ငံတော်နဲ့နိုင်ငံသားတွေရဲ့အကျိုးကိုထားဆောင်လုပ်ရတဲ့အတွက်ပဲဒီနေ့ပြည်သူလူထုရဲ့ဒီဘာဒီပြန်ကောင်းကျွန်တော်လုပ်ပေးခြင်းတယ်သူတို့တွေကိုခေါင်းပြအောင်အေးရညာနဲ့ခေါင်းပြပြအိတ်စီခြင်းတယ်ကျွန်တော်တို့ရဲ့အမျိုးကုံဇာတိကုံအမျိုးသားရေးလက္ခဏာတွေကိုကျွန်တော်ပြန်ပြီးတော့ထိန်းသိမ်းခြင်းတယ်ဒီနေ့စေခေါ်ခံရတဲ့ရခိုင်အရေးပြဿနာကဲ့သို့ဟာနိုင်ငံတော်ရဲ့အထောက်အကူအနာထိပါဆော်ကားတဲ့နေထိုင်မျိုးတွေကနေကျွန်တော်တို့ရောက်ထပ်ပေးခြင်းတယ်ဒါကြောင့်ကျွန်တော်တို့ပါတီအနိုင်ရခြင်းတာကျွန်တော်တို့အစိုးရလုပ်ခြင်းတာသို့တော့ကျွန်တော်နားလေတယ်ဒီမိုကရေစီစနစ်မှာဘယ်ပါတီမှဟလာပါအားလုံးရရှိဆုံးခံတာလို့မရဘူးပြည်သူဆိုတာအများအပြောင်းလဲကိုညော်နေနေတာဖြစ်တဲ့အတွက်ဟလာပြည်သူတွေကနိုင်ငံကြီးကြီးကြီးမြင့်လာတာနဲ့အမြဒီမိုကရေစီရှင်ချင်းမှုတွေရှင်သန်ရင့်သန်လာတာနဲ့အမြအကောင်းဆုံးလုပ်ပေးနိုင်မယ့်ပါတီကိုသူတို့အလှည့်ကြတာဝန်ပေးတော့မှာပါပဲဆိုတော့ကျွန်တော်တို့ပါတီအနေနဲ့ကတော့ပြည်သူတွေယုံကြည်လို့တာဝန်ပေးအပ်လာတဲ့တနေ့ပြည်သူရဲ့အကျိုးကိုပြည်သူတွေရဲ့လိုလားချက်တွေကိုအကောင်းထည်ဖော်ပြနိုင်တဲ့အထိကျွန်တော်တို့သူတို့စိတ်ကြည်နေမှုရနိုင်အတိုင်းအပြည့်အစုံကြီးတော့ကျွန်တော်တို့ဟိုလုပ်ပြနိုင်ချင်မှလုပ်ပြနိုင်မှာပေါ့သို့တော့လုပ်ပြနိုင်တော့ဆွဲနိုင်တယ်တော့ကျွန်တော်တို့အကောင်းဆုံးကြိုးစားပြီးဆောင်ရွက်ပေးလို့တဲ့ဆန္ဒရှိတဲ့အတွက်နိုင်နေတယ်သို့တော့လည်းပဲကျွန်တော်ဒီမိုကရေစီစနစ်မှာဟလာပြည်သူလူထုကအမြဲတမ်းအပြောင်းလဲကိုလိုချင်တာဖြစ်တဲ့အတွက်လူတွေလည်းကိုယ်တိုင်ဖြစ်နေပါပဲဒါကြောင့်ကျွန်တော်တို့နိုင်ငံရေးပါတီကြီးအနေနဲ့ကကောင်းသောရှင်ပြန်မှုပြုတဲ့ကိုယ့်ကိုယ်ပြုပြင်ကိုယ့်ကိုယ်တည်ဆောက်ကိုယ့်ကိုယ်စိတ်ကြဆုဖွဲ့ပြည်သူတာဝန်ပေးနိုင်အစိုးရအဆက်ဆက်ကလုပ်ပြခဲ့တဲ့ဆောင်ရွက်ခဲ့မှုတွေပုံမှန်ကောင်းမွန်တဲ့အနာဂတ်ကိုဖန်တီးပေးနိုင်ဖို့အပြိုင်ဆိုင်စူးစမ်းရင်းနဲ့ပဲကျွန်တော်နိုင်ငံတော်နဲ့နိုင်ငံသားအတွက်အလုပ်လေးပြုသွားကြဖို့ဖြစ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါဒါတော့2018ခုနှစ်ဂျာပြရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ရွေးကောက်ပွဲကော်မရှင်ကဝင်ရောက်ရှင်ပြန်ရမယ်မဲဆန္ဒနဲ့နေရက်ကိုအတိအကျထုတ်ပြန်လိုက်ပါတယ်ဒီအပေါ်မှာအင်အားကြီးအတိုက်ခံပါတီတစ်ခုဖြစ်တဲ့ပြည်ခိုင်ပြိုးပါတီကဂျာပြရွေးကောက်ပွဲမှာဝင်ရောက်ရှင်ပြန်မလားဆိုတာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားမှုတွေမြင့်တက်နေပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ပြည်ခိုင်ပြိုးပါတီကပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလမြင့်ကိုတွေ့ဆုံမေးမြန်းတင်ဆက်ပေးခဲ့တာဖြစ်ပါတယ် MCN သတင်းဌာနရဲ့တွေ့ဆုံမေးမြန်းခန်းအစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရခင်ဗျာ